အားလုံးပဲမင်္ဂလာပါရှင်။ကျမတို့ရဲ့ Go Story World ချန်နယ်ကနေပြီးတော့ကြိုဆိုလိုက်ပါရစေ။ပရိသတ်များရှင်ဒီကနေ့မှာထောင်းလင်းတင်ဆက်ပေးချင်တာကတော့စာရေးသူပညာဒေပရေးသားထားတဲ့တေးရွာပြန်ချက်သူဆိုတဲ့စိတ်ဝင်စားဝေးအပိုင်းလေးကိုဆက်လက်ထောင်းလင်းတင်ဆက်ပေးမှာဖြစ်ပါရရှင်။ဒီတော့ကျမတို့ရဲ့ဇာတ်လမ်းကိုစားလိုက်တော့မယ်။ကျမတို့ခိုင်ပါရှင်။အင်ကြီးရဲ့အတွင်ဘက်မှာမြေအောက်ကိုဆင်းတဲ့လှေကားတစ်ခုရှိပြီးတော့အဲဒီနေရာကနေဆင်းသွားတဲ့အခါမြေအောက်ခန်းထဲကိုရောက်သွားတယ်။မြေအောက်ခန်းအတွင်းမှာတော့မီးအလင်းရောင်မရှိတဲ့အတွက်လက်နေမီနဲ့ထိုးကြည့်ရတယ်။အခန်းလေးမှာရှိတဲ့ကုတ်ပြက်ပေါ်မှာလူတစ်ယောက်ကထိုင်နေတာ။ဥစပူကျော်ပင်ဖြစ်ပြီးငါ့ကိုတက်ကြမယ်မကောင်ဆိုးရည်လာကြပြီ။ငါနာမလာကြနဲ့မကတ်ကြနဲ့နော်။မာရီယာကိုတက်တယ်လို့နင်တို့ကတက်ပြရမယ်။တက်ပြရမယ်ဟေး။အဲလိုဆိုသောအတန်တွင်နဲ့အော်ဟစ်ပြောဆိုနေလေတာအမီနာဆိုသောအမျိုးသမီးကဒေါက်တာမင်းထင်ကျော်ကိုတနည်းအားမှထားခဲ့ပြီးဥစပုကျော်အနီးကိုတွတ်ကတ်သွားတယ်။အနီးကိုရောက်တဲ့အခါမှာအတန်ကျဲကျဲနဲ့ပြောလိုက်တယ်။ငါမျက်နှာကိုတေးသေးချာချာကြည့်စမ်း။အမလီကြောက်ပါပြီဗျာကြောက်ပါပြီ။အဲဒီအမျိုးသမီးမှာဒေါက်တာမင်းထင်ကျော်ဘက်ကိုကြောပေးထားတဲ့အတွက်သူမရဲ့မျက်နှာမှာဘဲပုံအနေထားရှိတယ်လေဆိုတာမသိရတော့လေဦးစပူကျော်ကတော့အသက်ထွက်လို့မတက်ကြောက်လန့်တကြားနဲ့အော်ဟစ်နေတာနေငါ့ကိုကြောက်တယ်ဆိုရင်ငါမိတာမှန်မှန်ပြောစမ်းမာရီယာကိုတက်တာနင့်လက်ချက်မဟုတ်လားဟုတ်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 ပါတယ်ကြံစီမိပါတယ်အပြစ်မရှိတဲ့လူတယောက်ကိုရရဆက်ဆက်တက်ဝင်ပြီးတော့မှကိုတရားမဲ့အလင်းရောက်တော့ဒီလောက်တောင်ကြောက်နေရသလားကြောက်ပါပြီဗျာကျုပ်ရဲ့အသက်ကိုချမ်းသာပြီပါကောင်းပြီနေကိုလှုပ်ပေးလိုက်မယ်နေအပြစ်တွေဝန်ခံပေးပါလားဝန်ခံပေးပါမယ်ဗျာအခုလိုဖြစ်မျိုးနဲ့တရားတာထက်ဆိုင်ထောင်ထဲမှာနေရတာပိုကောင်းပါသေးတယ်ကောင်းပြီနေစကားအတိုင်းတည်ပါစေနော်မဟုတ်ရင်ငါကိုယ်တိုင်လာတတ်မယ်ဒီမှာငါမျက်နှာကိုတေးတေးချာချာကြည့်သွားစမ်းအမလီကြောက်ပါပြီဗျာမကြည့်ပြန်စေနဲ့ကြောက်ပါပြီကဲနေသွားပြီတော့အဲလိုခွင့်ပြုပေးလိုက်တာနဲ့ဦးစပူကျော်မှဘောင်မခေမဆိုင်တော့ပဲနဲ့အခန်းပေါ်ဝါအနေတစ်ဆင့်အပေါ်ကိုပြေးတတ်သွားရာအဲ့လိုပြေးတတ်သွားတဲ့ခြေတံကိုသာကြားလိုက်တယ်။အတန်ကြာတော့မှအမီနာကသူ့ရှိရာဘက်ကိုပြန်လှည့်လာတယ်။အခုတော့လေသူမရဲ့မျက်နှာမှာဆော့ဆွားမြင်ရသည့်အတိုင်းကြောက်စရာကောင်းတဲ့မျက်နှာမျိုးမဟုတ်ဘဲမူလာတိုင်းပဲရှိနေလေတော့တယ်။ခမည်းသူ့ကိုဘာကြောင့်ပြန်လှည့်လိုက်တာလဲ။ကျမပြန်မလို့ရင်လေသူကမကြခင်တည်တော့မှာပဲလေ။ဒါကြောင့်သူ့ရဲ့ကံကြမ္မာအတိုင်းဖြစ်ဖို့အတွက်ပြန်လှုပ်ပေးလိုက်တာအဲဒီနောက်ဒေါက်တာမင်းထင်ကျော်ကိုပကြေကားထားတဲ့ခံကိုခေါ်သွားတယ်ကိစ္စတွေလည်းပြီးပြီဆိုတော့ဒီပကြေကားကိုရှင်မဲပြန်ယူသွားလို့ရပါပြီဒီပကြေကားကိုခိုးယူရတဲ့အကြောင်းကတော့မာရီယာကိုတတ်တဲ့တရခံကိုဖော်ထုတ်ချင်လို့ပဲကျွန်တော်မာရီယာနဲ့တွေ့ပြရစီအခုလောလောဆယ်သူနဲ့တွေ့ခွင့်မရနိုင်သေးဘူးသူတဏီအောင်ရောက်နေတာအချိန်တန်တော့တွေ့ရမှာပေါ့အဲလိုပြောတဲ့အတွက်ဒေါက်တာမင်းထင်ကျော်လေးစိတ်ကိုရှင်းချလိုက်ပြီးဂရီပါအိတ်နဲ့ဆွတ်ထားတဲ့ပကြေကားကိုယူကအပြင်ကိုပြန်ထွက်လာလိတော့တယ်အပြင်မှာအမောင်တို့တွေရှိနေသေးတော့လေမိုးကတော့ဆင်းနေကြပြီ Venus Academy ပြာကမ်းမှာကျင်းပနေတဲ့ပကြေပြာပွဲမပြီးခင်မှာပဲဒေါက်တာမင်းထင်ကျော်ရေးဆွဲခဲ့တဲ့မာရီယာရဲ့ပကြေကားပြန်ရောက်လာတဲ့အတွက်ကြေရှုသူပုံမှုများပြားလာလိတော့တယ်အဲ့ဒီရက်အတွင်းမှာပဲမြို့ပြင်ကိုထွက်တဲ့ကားလမ်းတစ်ပေးမှာရှိတဲ့တောဆက်တနေရာမှာတိတ်ဆုံးနေတဲ့ဦးစပူကျော်ရဲ့အလောင်းကိုတွေ့ရတဲ့တဲ့ရင်ကိုကြားရတယ်။အဲ့ဒီတဲ့ရင်ကိုကြားတဲ့အခါဒေါက်တာမင်းထင်ကျော်ကအိမ်ဟောင်းကျေးရှိရာကိုတကြောပြန်သွားတယ်။လမ်းမှာသူ့ကြုံတွေ့ခဲ့ရတဲ့အကြောင်းတွေကိုပြန်လည်ပြောပြထားတဲ့အတွက်ကြောင့်အမီတာမှာထိန်းလန့်နေတယ်။မိုးရီတဲထန်စွာရွာသွန်းစဉ်ကရိမ့်ရိုင်သွားတဲ့ချောင်းကူတရားကိုလည်းပြန်လည်ပြုပြင်ထားတဲ့အတွက်အခက်အခဲမရှိသွားလာနိုင်တယ်။မြို့ပြင်ဘက်မှာအိမ်ဟောင်းကျေးရှိရာကိုရောက်သွားတဲ့အခါအိမ်နဲ့မနေမိုးရီမှာမီးလောင်ပြက်စီးနေတဲ့မော်တော်ကားကတော့ခြေရလက်ရမပြတ်ရှိနေသေးတယ်။ခမရညာဘက်ရောက်လာတော့ကဘာဂျန်နဲ့အမီနာဆိုတဲ့လူနှစ်ယောက်ကိုဒီအိမ်မှာတွေ့ခဲ့တာလားကိုမင်းထင်ကျော်။ဒေါက်တာမင်းထင်ကျော်ကခေါင်းညှိပြလိုက်တယ်။ပြီးရနောက်ကားကိုတနေရာမှာရပ်ထားခဲ့ပြီးနှစ်ယောက်သားအင်ဂျီရှိအောင်သွားကြလိတော့တယ်။ခမရခေါ်လို့တာလိုက်ခဲ့ရတယ်။ကျွန်တော်စိတ်ထဲမှာတော့ခက်လန့်လန့်ပဲဗျ။ပရာလောကသားတွေကတနာစရာကောင်းကြပါရဲ့။သူတို့ကအကြောင်းမရှိဘဲနဲ့လူတွေကိုအန္တရာယ်ပြုလို့မရှိကြပါဘူးဗျ။ဘာပဲပြောပြောလေတစေတရေဆူလိုက်တာနဲ့တည်းကြောက်နေကြတာမဟုတ်လားဗျ။ဒေါက်တာမင်းထင်ကျော်ကဘာမှမပြောဘဲနဲ့ရှေးမှလျှောက်သွားရာ
အမေဒါလည်းနောက်မှလိုက်သွားလို့ရတယ်။တကားပါရောက်တဲ့အခါမှာတော့တကားမှပိတ်ထားလျက်ရှိပြီးတကားဖွင့်ပေးမယ်သူမရှိပြီ။လူလည်းတယောက်မှမတွေ့ပါလား။ဒေါက်တာမင်းထန်ကျော်ကတကားကိုခောက်လိုက်တယ်။တကားခောက်တံပေါ်ထွက်လာပြီးအတော်ကြာသေးသည့်လှုပ်ရှားမှုမတွေ့ရတဲ့အတွက်တွန်းကြည့်လိုက်တဲ့ချိန်အလွယ်တကူပင်ပွင့်သွားလို့ရတယ်။ပကြီကားဝတ်ထားတဲ့အခန်းနဲ့ဥစပုကျောင်းတွေ့ရတဲ့အခန်းတွေမှာလည်းဘာမှမရှိဘူး။သို့တော့ဥစပုကျောင်းအတုံးဆောင်ပြည့်စည်တဲ့ချို့တော့ကုပြက်ပေါ်မှာတွေ့ရတယ်။ညအဒီခန်းထဲမှာဥစပုကျောင်းတွေ့လိုက်ရသေးတယ်။သူထွက်ပြေးသွားတာလည်းဒီခန်းထဲရပဲ။ဒီနေရာကလွတ်သွားပြီးတော့မှဘာကြောင့်တည်ရလဲမသိဘူးနော်။အကြောင်းလုံးပြီးတည်တာဖြစ်ခြင်းဖြစ်မယ်။ဒါမှမဟုတ်ရင်ဝိညာဉ်လောကသားတွေနှောက်ရတာကြောင့်ပဲဖြစ်ဖြစ်တည်တာဖြစ်မှာပေါ့။ခမားပြောသလိုပဲတခြားသူအပေါ်မှာမစ္စရိယစိတ်နဲ့မကောင်းချင်ခဲ့တော့သူ့အပေါ်မှာလေမကောင်းမှုတွေကတစ်ခုပြီးတစ်ခုရောက်လာပြီးတော့အသက်တည်ရတဲ့တည်ဖြစ်သွားတာနေမှာပေါ့နော်ဖြစ်နိုင်ပါ रे အခုလို့တည်သွားတော့ရောကောင်းတာပေါ့ဗျာမဟုတ်ရင်လေမာရီယာကိုတည်ချောင်းကြံစီမှုပေါ်လာရင်ထောင်ထဲလဲနေရမယ့်အတူတူအခုလို့တည်သွားတော့လေအေးတာပေါ့အဲ့လိုပြောရေအရီနီယာအင်ဟောင်းကြီးအတွင်လှဲ့လေကြေရှုကြတော့လေနောက်ထပ်ထူးထူးခြားခြားဘာမှမတွေ့ရတဲ့အတွက်အပြင်ကိုထွက်ပြီးခြံဝင်းအတွင်းကိုလိုက်လံကြေရှုတယ်ခြံနောက်ဘက်တနေရာရောက်တဲ့အခါခြုံတွေကြားရနေဟောင်းနှွမ်းပြက်စီးနေတဲ့အုတ်ဂူတချို့ကိုတွေ့ရတယ်။တချို့အုတ်ဂူတွေမှာရေညှိတွေတက်နေတဲ့အတွက်ကြောင့်အယောင်ဆဲမရှိတော့ဘဲနဲ့တချို့အုတ်ဂူတွေမှာပြိုကျလျက်ရှင်နေပြီ။ဆွတ်ဆွပေါင်း၃လလုံးခန့်ရှိတယ်။အနောက်ကကြည့်တော့အုတ်ဂူတွေမှာရေးထားတဲ့စာတွေကိုတွေ့ရတယ်။ကလားဘာသာနဲ့ရေးထားခြင်းဖြစ်ရာအမီတာဖက်ပြတယ်။အဲ့ဒီထဲမှာတော့သူ့တီးရဲ့နာမည်နှစ်ခုကပါလာတယ်။တစ်ခုကဘာဇံဖြစ်ပြီးဇံနဲ့တစ်ခုကအမီနာဆိုသူဖြစ်တယ်။ဘာဇံကအသက်60အရွယ်မှာကွယ်လွန်ခဲ့ပြီးတော့အမီနာကအသက်30အရွယ်မှာကွယ်လွန်သွားကျင်တာဖြစ်ပြီး၎င်းတို့ကွယ်လွန်ခဲ့တဲ့ရက်စွဲတွေကိုကြည့်ချင်းဖြင့်15နှစ်ခန့်ကြာမြင့်ခဲ့ပြီ။အော်သူတို့ပြောတဲ့အတိုင်းတစီဆိုတာအမှန်ပါပဲလား။အဲလိုဒေါက်တာမင်းထဲကျောင်းကခက်တိုးတိုးရေယူလိုက်တယ်။အရီနာမှာတော့နှစ်ယောက်သားအဲရီအင်ဂျီရှီယာကနေပြန်လာခဲ့တယ်။ကလကတားမှာရှိတဲ့ Venus Academy ပြာခန်းမှာပြသခဲ့ကြတဲ့ပကြီကားပေါင်း100ကျော်ရှိတဲ့နဲ့နောက်ဆုံးစုပေးပွဲကျင်းပတဲ့အခါဒေါက်တာမင်းထေကျော်ရေးဆွဲခဲ့တဲ့မာရီယာရဲ့ပကြီကားက Venus Academy စုကိုစုခွေရရှိခဲ့လေတယ်။အဲ့ဒီပကြီကားကို Venus Academy ပြာခန်းကနေတစဉ်ရှေးဟောင်းယဉ်ကျေးမှုပြရိုက်မှာချိတ်ဆွဲပြသရန်အတွက်တာဝန်ရှိသူတွေကယူဆောင်သွားကြတယ်။ပကြီကားအတွက်ရရှိခဲ့တဲ့စုချင်းငွေဖြစ်ပေးရချင်းမြင့်တဲ့ရူပီငွေတွေကိုအမီတာကိုပေးရ၎င်းကလက်မခံမီကျွန်တော်မယူပြစေနဲ့ကိုမင်းထင်ကျော်ခမရအတွက်အခုလိုအောင်မြင်မှုရတာနဲ့တည်းကျွန်တော်ဖို့ဝမ်းသာကောင်းယူစရာဖြစ်နေပါပြီဗျခမရအနေနဲ့ဒီငွေတွေမတုံးဆွဲချင်ဘူးဆိုရင်မာရီယာအတွက်ရည်စူးပြီးတော့တစ်ခုခုလှူပေးလိုက်ပါဗျသူ့အတွက်လှူဖို့မလိုသေးပါဘူးဗျဘာကြောင့်လဲဆိုတော့သူမတည်သေးပါဘူးအသက်ရှင်လျက်နဲ့ရှိနေပါသေးတယ်အဲရီစကားကြားတဲ့အခါအမီတာကပါဇက်အဟောင်းသားနဲ့ကြည်နေတယ်ပြီးမှခေါင်းကိုဖြေးလေးစွာခိုင်ရမ်းလိုက်ပြီးတော့ခမားစိတ်ထဲမှာဘလောက်ပဲဆွဲလန်းနေတယ်ဘလောက်ပဲခံစားနေရတယ်ဆိုတာကျွန်တော်ကိုချင်းစာလို့ရပါတယ်ဒါပေမဲ့ခမားလည်းပညာတတ်တယောက်ပဲလေအသိဉာဏ်ရှိတဲ့လူတယောက်ပဲဒါလောက်ဆွဲလန်းမထားပါနဲ့ဗျာကိုစိတ်ကိုကိုဖြေးလိုက်ပါခမားကကျွန်တော်အဆွဲလန်းကြည့်ပြီးစိတ်ထဲထင်ရပြောနေရလို့များထင်နေသလားမဟုတ်ဘူးဗျမာရီယာမတည်သေးဘူးဆိုတာအမှန်ပဲသူနဲ့ကျွန်တော်တွေ့ခင်ရပြီတနေ့ကျရင်သူပြန်ရောက်လာလိမ့်မယ်အမေတာကခေါင်းကိုမသိမသာခါရရင်နဲ့စိတ်ထဲမှာပဲရေရွံ့လိုက်တယ်။ခမရကိုကလကတာကိုခေါ်မိတာဒုက္ခပေးမိတယ်လို့ဖြစ်ပြီးကျွန်တော်မှားသွားပြီထင်ပါရဲ့ဗျာ။အမေတာရဲ့အမှုရောင်မြင်တဲ့အခါဒေါက်တာမင်းထင်ကျော်ကပြောရော။ကျွန်တော်ပြောတာခမရမယုံဘူးဆိုတာကျွန်တော်သိတယ်။နောက်ထပ်တစ်ပတ်ပဲအချိန်ထပ်ပေးပါ။တစ်ပတ်အတွင်းမှာကျွန်တော်ပြောတာမမှန်ခဲ့ဘူးဆိုရင်ကျွန်တော်မြန်မာပြည်ကိုပြန်မမေ။အဲလိုပြောရအမေတာမှာနောက်ထပ်ဘာမှတော့မပြောတာတော့ဘူး။ကိုယ်တစ်ခုလုံးတိတ်ဆိတ်ငြိမ်သက်လျက်ရှင်နေတယ်။မိဘအတွင်းမှာထည့်ထားတဲ့တင်မွေးသားတွေမှာထွက်လာတဲ့မိကုံးငွေတွေကတင်ပြန်တဲ့ရန်နှန်းတွေနဲ့ကိုယ်အတွင်းမှာပြန်လွင်လျက်ရှိတယ်။မိဘုံနဲ့မနီမွေးမှာရှိတဲ့ကြောက်ပြားတစ်ချက်ပေါ်မှာကြောင်ရုပ်ကဲ့သို့ငြိမ်သက်စွာထိုင်နေတဲ့လူတစ်ယောက်ရှင်နေတယ်။မာရီယာပင်ဖြစ်တယ်။သူမဟာအသက်မရှိတော့တဲ့လူတစ်ယောက်ကဲ့သို့ရှင်နေတာ။သူမရဲ့ရှေ့တဲထဲမှာတော့သူမရဲ့ဇယားသခင်ဖြစ်သူယောဂီကြီးကညနေချင်းစာငြိမ်သက်စွာထိုင်နေတာ။အတန်ကြာတော့ယောဂီကြီးထံမှစကားတန်ထွက်လာတယ်။
မာရီယာတဲ့ရဲ့အချိန်နေသည်တေဇန်တရားဤမြင်းဖြစ်သောတမလွန်စည်းပေါ်မှရောက်နေတဲ့အချိန်ပင်ဖြစ်ပေသည်ထို့ကြောင့်ငါမေးတဲ့မိကုံးကိုကောင်းစွာဖြေးချပြီးတော့တင်သည်ဝိညာဉ်လောကမှနေလိုသလားဒါမှမဟုတ်လူလောကကိုပြန်သွားလိုပါသလားအိုးတင်ကလူလောကကိုပြန်သွားလိုတယ်ဆိုတော့လူလောကမှာတွေ့ညရမယ့်တန်ရုံးစင်ကျိုးတွေရှိနေခဲ့ပြီယူဒီလိုမှဖြင့်အဝေးရောက်နေတဲ့တင်ရဲ့ဝိညာဉ်ကိုပြန်ခေါ်ပေးပါမယ်လူလောကရောက်တဲ့အခါမှာတင်ရဲ့ဘဝမှာပျော်ရွှင်ချမ်းမြေ့မှုတွေနဲ့ပြည့်စုံပါစေလို့ငါဆုတောင်းလိုက်ပါတယ်တင်အနေနဲ့တေချင်းတရားနဲ့ကြုံတွေ့ရစေအကြောင်းမျိုးသာအာယုံပြုထားပြီလို့အဲ့လိုပြောလျာမာရီယာရဲ့စိတ်အာယုံအတွင်းတို့မကြသေးမီအချိန်ကဖြစ်ပျက်ခဲ့တဲ့ဖြစ်ပျက်တွေမှာတစ်ခုပြီးတစ်ခုပြန်ပြီးတော့ပေါ်လာလေတော့တယ်မနက်ပိုင်းချိန်တခုမှာမာရီယာရဲ့ကိုဟန်ပြပေးရနေရာကိုတွားရံပြည့်စင်နေစဉ်ခါတိုင်းလာရောက်ကြိုတဲ့မော်တော်ကားရောက်လာတဲ့အတွက်ထွေထွေထူးထူးစဉ်းစားနေတော့ပဲနောက်ဖက်အခန်းမှာဝင်ထိုင်လိုက်တယ်။သူမတွင်းကိုရောက်တဲ့အခါကားမောင်းတဲ့သူကတကားချက်တွေကိုချလိုက်တယ်။အဲ့ဒီတကားချက်တွေမှာကားမောင်းသူကခလုံးနဲ့ရိပ်ဖွင့်ပြီးမှပွင့်တဲ့ချက်တွေသာဖြစ်ပေတယ်။မာရီယာကတော့ထွေထွေထူးထူးမစဉ်းစားမိဘဲနဲ့အလုပ်ကိစ္စကိုသာအာရုံရောက်နေတာ။လူရှင်းတဲ့ကားလမ်းတနေရာရောက်တဲ့အခါဒရိုင်ဘာကလီဘာကိုဖိနှင်းပြီးဆက်ရှိန်ကိုမြင့်တက်လိုက်တယ်။ကားရှိန်မြင့်လာတဲ့အတွက်မာရီယာပြောလိုက်သေးတယ်။ကားရှိန်ကိုရှော့မောင်းပေးပါ။အန်နီယေမကားရှိန်ကိုရှော့မောင်းပေးပါ။အန်နီယေများပါတယ်။ရပါတယ်ဆော့ဆော့ရအောင်လို့ပါ။အဲလိုပြောပြီးတော့တဖြည်းဖြည်းအရှိန်မြင့်တက်လာရာလမ်းဘေးမှာတက်ပင်တွေမှာတရရိမ့်နဲ့ကြံနေတယ်။မြို့ဝင်ခန်းကြီးရောက်တဲ့အခါမော်တော်ကားကလမ်းဘေးကနေတဆင့်မြစ်ထဲကိုထိုးချသွားလိမ့်တယ်။မာရီယာကအမလေးတေးပါပြီလို့အတန်ကုန်အော်ဟစ်ပြီးမျက်စိမှိတ်ထားလိုက်တယ်။စက္ကန့်ပိုင်းအတွင်းမှာပဲဝုန်းကလေးအတန်ကြီးကြားတဲ့အတွက်ကြည့်လိုက်တော့ကားကရေအောက်ကိုရောက်နေကြပြီ။ရှေ့ကန်းကိုကြည့်လိုက်တော့ကားမောင်းတဲ့သူမတွေ့ရတော့ဘူး။မာရီယာမှကြောက်ကြောက်လန့်လန့်နဲ့တကားချက်ကိုဖွင့်တော်လဲမရဘူး။တဖြည်းဖြည်းနဲ့ကားကရီအောက်ကိုပြုတ်ကျသွားသလိုအတွင်းကန်းကိုရေတွေဝင်လာရာမာရီယာမှလည်းတဖြည်းဖြည်းနဲ့အသက်ရှူရေးကျလာကြပြီ။အတန်ကြာတော့ကားကရီအောက်ကျမ်းပြင်ကိုရောက်သွားပြီးကားထဲမှာလည်းရေတွေကပြန်ပြည့်သွားကြပြီ။မာရီယာမှအသက်ရှူလို့မရတော့ဘူး။သူမအနေနဲ့မရှူမလာနဲ့တရားမဲ့အချိန်ကိုရောက်ခဲ့ပြီ။အဲရီခိုင်မှာပဲသူရှိရာကိုတရွေ့ရွေ့လာနေတဲ့မဲမဲတရံတယောက်ကိုဝူတဝါလှမ်းမြင်လိုက်တယ်။ပထမတော့မိမိစိတ်ထင်လို့လားလို့ထင်လိုက်မိသေးတယ်။အနာရောက်တော့မှစိတ်ထနာမဟုတ်မိမိတည်ကျွမ်းနေတဲ့မျက်နှာကိုမြင်လာလျာညာစွာဝမ်းသာသွားလေတယ်။အနာကိုရောက်လာတဲ့သူမှတခြားသူမဟုတ်ဘဲသူမရဲ့ဆရာတခင်ဖြစ်တဲ့ယောဂီကျေတာဖြစ်ပေတယ်။ယောဂီကျေးကိုမြင်ရပြီးတဲ့နောက်သတိမေမျောသွားလျာသူမသတိပြန်လာတဲ့အချိန်မှာနေရစ်ရာမာဂူအတွင်ကိုရောက်နေတာကိုတွေ့ရတယ်။အဲဒီအကြောင်းတွေကိုတွေ့တော့နေစဉ်မကြာသေးမီကာလကကြုံတွေ့ခဲ့ရတဲ့အကြောင်းတွေကိုလည်းသတိရမိတယ်။အဲ့ဒီအကြောင်းတွေကိုတွေးတောနေစဉ်မကြသေးမီကာလကကြုံတွေ့ခဲ့ရတဲ့အကြောင်းတွေကိုလည်းတတိယနေမိလေတော့တယ်။အဲ့ဒီထဲမှာဒေါက်တာမင်းထင်ကျော်နဲ့တွေ့ရတဲ့အကြောင်းလည်းပါတယ်။ဦးစဘူကျော်ကဝိညာဉ်ဘဝနဲ့လှည့်စားခဲ့ရတဲ့အကြောင်းတွေလည်းပါလေတယ်။သူမအနေနဲ့ဝိညာဉ်ဘဝနဲ့လွန်လွန်လပ်လပ်ရှိနေခဲ့စဉ်ကဦးစဘူကျော်ကပြန်လည်နှိမ့်ဆက်နိုင်ခဲ့တဲ့ပုံတွေကိုတတိယနေတယ်။မိမိရဲ့ဝိညာဉ်ကိုပြန်လည်လက်ခံပြီးရန်အစဉ်အသင့်ပြင်ထားလို့စိတ်စင်ကလွင်မြောနေစဉ်နားထဲမှာယောဂီကြီးရဲ့အတန်ကိုပြန်လေကြားရတဲ့အတွက်လွင်မြောနေတဲ့စိတ်ကိုပြန်လေချုပ်ထင်းလိုက်တယ်။သူမအနေနဲ့ယောဂကျင့်စဉ်ကိုအတော်အတန်ခရီးပေါင်းမြောက်အောင်လို့ကျင့်ကြံခဲ့ပူတဲ့အတွက်လွင်မြောနေတဲ့စိတ်စင်ကိုချုပ်တရသည်မှာအခက်အခဲတော့မရှိလာပါ၏။စိတ်တည်ငြိမ်မှုရတဲ့အခါမိမိရဲ့ခန္ဓာကိုယ်ရင်းတနေရာမှာဟင်းလင်းဖြစ်နေတဲ့နေရာကိုမြင်နေရတယ်။အဲဒီနေရာကနေအပေါ်ကိုထောင်တက်နေတဲ့စွန်ကျိုးနဲ့တူတဲ့သေးမြင်လာတဲ့ကြိုတချောင်းကိုလည်းမြင်ရတယ်။အဲ့ဒီကျုံမှာတင်းငယ်လာတော့လေငွေကျိုးတစ်ချောင်းကဲတို့အယောင်တောက်ပါလေရှိနေတာဂျင်းနေရင်မှာပဲကျိုးရဲ့ထိပ်ဖြားတနေရစီကနေဗရားကဲတို့အယောင်လက်နေတဲ့အယောင်တစ်ခုပါဆိုရင်တဖြည်းဖြည်းနဲ့အောက်ကိုကျလာပြီးရင်တော့ဟင်းလင်းဖြစ်နေတဲ့သူ့ရဲ့ခန္ဓာကိုယ်အတွင်းကိုတုံးဝင်သွားလေတော့တယ်မာရီယာတင်းရဲ့ဝိညာဉ်သည်
တင်ဤခန္ဓာတွင်သို့ပြန်လည်ရောက်ရှိခဲ့လေပြီးတင်ပြုခဲ့သောကန္တရာကပေးသည့်တဏ္ဍာတိုင်းတင်အနေနဲ့လူလောကမှာဆက်လက်နေထိုင်ခွင့်ရရှိပြီးမည်ဘဝတစ်လျှောက်လုံးမှာပျော်ရွှင်ချမ်းမြေ့မှုတွေနဲ့ပြည့်စုံပါစေလို့ကျွန်ုပ်ဆုတောင်းပေးလိုက်ပါတယ်ယောဂေကြီးရဲ့အတန်ကတဖြည်းဖြည်းနဲ့တို့ရကနေပြောက်ွယ်သွားတဲ့အခါအိမ်မောကျနေရကနေဖြတ်ခနဲလန်တို့လာတကယ်တို့မျက်လုံးဖွင့်ကြည့်လိုက်တယ်ဦးစွာတင်ပြတဲ့ရနံ့တွေကနှာခေါင်းထဲကိုတုံးဝင်လာတယ်မျက်လုံးဖွင့်ကြည့်လိုက်တော့မိကုံးငွေတွေကိုအရင်မြင်ရပြီးသူမရှိတဲ့တွေမှာကြာရုပ်တပွဲညင်သက်စွာထိုင်နေတဲ့ယောဂီကြီးကိုတွေ့ရတဲ့အတွက်ခရုံးလိုက်တယ်ပြီးတော့မှနေရာမထကဂူပြင်ကိုထွက်ခဲ့တယ်သူမဟာအခုမှလူလောကတွေကိုပြန်ဝင်ခွင့်ရတဲ့ကဲ့သို့စိတ်ထဲမှာကြည်နုမှုဖြစ်နေတာနေရစရာအနေပြန်တဲ့အခါမာလာဝရွာမှာရှိကြတဲ့မိဘနှစ်ပါးထံဝင်ရောက်ပြီးအကျိုးအကြောင်းကိုပြောပြခဲ့တယ်။မိဘတွေကတော့သူမကိုအသက်ရှင်လျက်နဲ့ပြန်တွေ့ရတဲ့အတွက်ဝမ်းသာနေကြတာ။အဲဒီနောက်မှာကလတကတားကိုခရီးဆက်ခဲ့တယ်။ကလကတားကိုမရောက်ဖီမြို့ပြင်ဘက်ကအင်ကြီးကိုအရင်ဝင်နေဘာဂျန်နဲ့အမီနာတို့အုတ်ဂူတွေရှိတဲ့နေရာကိုသွားပြီးကျေးဇူးတင်ချောင်ပြောတယ်။သူတို့ရဲ့ပုံရိပ်တွေကိုဝိုးတော်ကပြန်ပြီးတော့မြင်ရတယ်။သူဒီကိုရောက်လာပြီးတော့နင့်ကိုလာရှာသွားတယ်။ဗကြီကားကိုလည်းငါတို့သူ့ကိုပြန်ပေးလိုက်တယ်။သူခုမြမပြီးပြန်ဖို့ပြင်နေပြီသူကမိကျနေဆိုရင်နင်းမြမြလိုက်တော့မှဖြစ်လိမ့်မယ်အဲလိုပြောတဲ့အတွက်လမ်းမှာတွေ့တဲ့အငါကားတစ်စင်းကိုတားပြီးကလကတအောင်လိုက်သွားလိုက်တယ်အဲဒီအချိန်မှာဒေါက်တာမင်းထင်ကျော်ဟာသူပြောထားတဲ့အတိုင်းတပတ်ပြည့်တော့မှမို့မနှက်ပြန်လင်းရင်ပြန်တဲ့မြမပြီးကိုပြန်ရင်ပြန်နေတာမပြန်ခင်မှာမျိုးပြမအိမ်ဟောင်းကြီးကိုတစ်ခေါက်သွားကြံသေးတော့လေအမီတာကအတန်တန်တားတဲ့အတွက်မသွားဖြစ်ဖ ೇನೆ ရှင်နေတယ်စိတ်ထဲမှာတော့လွမ်းဆွမ်းမှုတွေနဲ့အတူမာရီယာကိုတရိယာနေတာညာဦးပိုင်းချိန်လောက်မှာအင်ရှေးမှကားတစ်စင်းရက်တန်ကြားရပြီးမရှေးမနောက်မှာပဲတကားခေါက်တန်ပေါ်လာတယ်စိတ်ထဲမှာအမီတာရောက်လာတဲ့ထင်နဲ့တကားဖွင့်ပေးလိုက်ရရက်နေတဲ့သူကိုမြင်တော့မှမဟုတ်မှန်းသိရတယ်မာရီယာကသူ့ရဲ့ရင်ခွင်ထဲကိုပြေးဝါလဲတဲ့စီးပြီးတော့ဖတ်ထားလိုက်တယ်တယောက်နဲ့တယောက်တင်းတင်းကြပ်ကြပ်ဖတ်ထားပြီးအတန်ကြာတော့မှလူချင်းခွာပြီးတော့မိရတယ်မာရီယာကိုစီကိုလာခွင့်ရသွားပြီပေါ့နော်လာခွင့်ရတယ်လို့မောင်ကခေါ်သွားမယ်ဆိုရင်လေမောင်ခွာရနိုင်ကူပါလိုက်ခွင့်ရခဲ့ပြီလေကိုဝန်တလိုက်တာမာရီယာရေအခုလို့မာရီယာနဲ့ပြန်လဲစုံစည်းခွင့်ရတာကိုတော့သိပ်ပျော်တာပဲကျမလည်းမောင်နဲ့ထပ်တူထမ်းမြပြောတာပါပဲမောင်ရေဒေါက်တာမင်းထဲကျွားမာရီယာကိုတွေ့ပြီးအိမ်တွင်းကိုခေါ်သွားလေတော့တယ်ပကြေးဆွဲတဲ့အခန်းတွင်းကိုရောက်တော့မှတေးချန်နာရီကိုမေးရတယ်အဲရီကာမာရီယာကပြီးခဲ့တဲ့အဖြစ်အပျက်တွေကိုဖြစ်ချောင်းကုံစင်ပြောပြတယ်။ဒါဖြင့်ပကြီကလက်စသတ်မဲ့ညဘက်ရောက်လာတာဝိညာဉ်ဘဝနဲ့လာတာမဟုတ်ဘဲနဲ့မာရီယာကိုရန်ရောက်လာပြီးတော့ကိုဟန်ပြသွားပြီတာပေါ့နော်။ဟုတ်ပါရဲ့။ဆရာသခင်စီမှာခွင့်ပန်ပြီးတော့ကျမကိုရန်ရောက်လာခဲ့တာ။မောင်ရင်ခွင်နဲ့ရောက်နေတဲ့ချက်သူရဲ့အထိတ်တွေဟာဝိညာဉ်လားလူကိုရန်လားဆိုတာတော့မှမောင်ကမခွဲခြားနိုင်ဘူးလား။အဲ့ဒီချိန်တုန်းကတော့စိတ်ထဲမှာချုပ်ပူနေရတဲ့ဘာမှခွဲခွဲခြားခြားမသိနိုင်ခဲ့ပါဘူးကွာ။တထက်ပကြီကားကိုခိုးယူပြီးတော့ဥစုဘူကျော်တို့ဘယ်ပုံဘယ်နည်းကလစားချေတယ်ဆိုတာလေပြောပြအောင်လေ။ဒါကတော့ဆရာသခင်စီစဏ္ဍာရီကြီးပဲလေ။သူကဝိညာဉ်မျိုးစီခိုင်းပြီးဥစုဘူကျော်တို့လက်တော့ပြန်ခဲ့တာပဲ။ကျမကတော့ဆရာခိုင်းတဲ့အတိုင်းလုပ်ပြရတာပေါ့။ဒါဖြင့်ကို့စီလာတဲ့ကလူစင်စစ်ကနေဝိညာဉ်ဘဝအယောင်ဆောင်ပြီးလာခဲ့တာရီရောဘလို့ရွေချက်လေ။ဒါတော့ပြဿနာတွေမပြီးသေးလို့အချိန်နဲ့ရလောက်ရတာပေါ့ဒလုံလောက်ပြီးတော့ကျမဘလောက်ခံစားခဲ့ရတယ်ဆိုတော့ရောမောင်သိရလားယင်သိပါတယ်မာရီယာရေမောင်လဲမာရီယာနဲ့ထပ်တူခံစားရတာပါပဲအခုတော့ပြဿနာတွေအားလုံးပြီးသွားပြီဆိုတော့မာရီယာကိုမေးရတော့မယ်ဘာမေးမှလဲမောင်ရဲ့မောင်ရင်ထဲမှာရှိနေတဲ့မာရီယာပေါ်ထားတဲ့ချက်ချင်းမြတ်တာတွေကိုသိလောက်ပြီပေါ့နော်မာရီယာရောမောင်အပေါ်မှာဘလို့သဘောထားလဲဟွန်းဒီစကားကမေးစရာတော့မလိုပါဘူးမောင်ရေချက်ချင်းမြတ်တာနဲ့ပတ်သက်လာရင်ကျမထားတဲ့မြတ်တာကမောင်းထက်တော့မရောပါဘူးဗဇက်ကပြောနေတာထက်အမှုရောက်ကြည့်ုံနေတယ်မောင်မသိနိုင်ဘူးလားယင်သိတော့သိပါရဲ့ဒါပေမဲ့ဗဇက်ကဖွင့်ပြောတာကိုကြားချင်တယ်လို့မေးတာပေါ့ဒါဖြင့်မာရီယာမောင်နဲ့တူမြမပြီကိုလိုက်ခဲ့မှာပေါ့နော်မောင်ရောကျမကိုခေါ်သွားမှာမလို့လားအခုတော့ကျမရောက်မလာရင်တယောက်တည်းပြန်တော့မလို့ပြင်နေတာမဟုတ်ဘူးလားမဟုတ်ပါဘူးမာရီယာရေတနေ့ကျရင်မာရီယာနဲ့ပြန်တွေ့ရမှာကိုစိတ်ထရသိနေလို့တမင်ကိုစောင့်နေတာမာရီယာကချစ်စပွဲမျက်စောင်းလေးတစ်ချက်ထိုးလိုက်ရာဒေါက်တာမင်းထဲကျွားတေရွာပြန်ချစ်သူရဲ့ကိုလေးကိုထွေးဖက်ထားလိုက်လေတော့တယ်အမှန်ပြောရမယ်ဆိုရင်မောင်နဲ့စတွေ့ကလေးကကျမရဲ့ရင်ထဲမှာဖူးစာပဲတယောက်ကိုတွေ့ရတယ်လို့ကိုခံစားနေရတာလေကျမရဲ့အမူအရာတွေတော့မေးမိခဲ့ဘူးလားဟင်မောင်
ရှိမိတယ်လို့တော့ရှိပါတယ်။ဒါပေမဲ့အခုလို့ခွင့်ပြောလိုက်တော့မှပဲစိတ်ထဲမှာပို့ပြီးတော့ကြီးနှုံးမှုဖြစ်သွားသလိုပဲ။ဟွန်းမောင်ကတော့စတဲ့တိုင်းပို့ပြန်ပြီ။မာရီယာကအပြုံးလေးနဲ့ပြောရင်းနဲ့ဒေါက်တာမင်းတင်ကျော်ရင်ခွင်ထဲကိုတုံဝင်လာတယ်။ညာဦးပိုင်းကြုံလွန်ခဲ့ပြီးမှတိတ်ဆိတ်ချင်တဲ့သူအပြင်ဘက်မှာအမောင်ရိပ်တွေဖုံးလန့်နေပြီ။ကံကြမ္မာအမောင်ရိပ်တွေကင်းစင်သွားပြီးချက်ချင်းမြတ်တာရဲ့အလင်းရောင်တွေနဲ့လှပတာယာနေပြီဖြစ်တဲ့ချက်သူနှစ်ဦးတို့ကတော့အချက်ကလွယ်ပြီးတခြားယာတွေမှာသူတို့အတွက်အရေးကြီးတော့မှာမဟုတ်တော့ဘူး။ဒီကနေ့ရဲ့ Go Storyball Channel ကနေထုတ်လင်းတင်ဆက်ပေးခဲ့တာကတော့စာရေးသူပညာဒီပါရေးသားထားတဲ့တေရွာပြန်ချက်သူဆိုတဲ့စိတ်ဝင်စားဖွယ်အပိုင်းလေးစက်သိမ်းပိုင်းကိုထုတ်လင်းတင်ဆက်ပေးခဲ့တာပါရှင်။နောက်တစ်ခေါက်တွင်မှလည်းစိတ်ဝင်စားဖွယ်ကောင်းလွန်လာတဲ့အကြောင်းအရာတွေကိုဆက်လက်ရွေးချယ်ထုတ်လင်းတင်ဆက်ပေးဦးမှာမို့စောင့်မျှော်ကြိတ်ရှုအားပေးကြပါအောင်လို့ပြောကြရင်းနဲ့ဒီကနေ့စီစဉ်နေနှုတ်ဆက်ပါတယ်ရှင်။အခုလိုမျိုးကျမတို့ရဲ့ Channel ကိုအစဉ်တစိုက်ချစ်ခင်အားပေးကြည့်ရှုတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။ကျန်လေးဆုံးတွေ့ကြပါသေးတယ်နော်ပပိုင်းကျမယူကယူဆိုင်ကြပါအောင်ရှင်